အားလုံးမင်္ဂလာပါတကယ်လို့ဒီလက်ချာမှာဆိုလို့ရှိရင်တော့ multi level SEN ကိုသွားဖို့အတွက် multi level modeling ရဲ့အခြေခံလေးတွေကိုပြောပြချင်ပါတယ် multi level modeling ကိုဘယ်ချိန်မှာသုံးမလဲဆိုတာကိုပြန်ပြောမှလေ့လာကြရအောင်ပေါ့နော်ခုနကလည်းပြောပြီးသားပေါ့multi level လို့ပြောတဲ့အတွက်တကယ်ကဒီ example လေးတွေမှာပေါ့နော်ဒီ example လေးတွေမှာတကယ်လေ့လာခြင်းတဲ့သူတွေက students တွေကိုလေ့လာခြင်းတယ်ပေါ့နော်ဒီ students တွေဒီ observations တွေဒီ observations တွေနဲ့ပတ်သက်တဲ့တကယ်က variables တွေကိုmodel လုပ်ပြီးတော့မှတိစခန့်မှန်းကြတာပေါ့နော်အဲ့လိုမျိုးခန့်မှန်းခြင်းတဲ့အခါမှာဒီ observations တွေဒီတနေရာတွေကနေပြီးတော့မှ random ယူခဲ့ရမဟုတ်ဘူးမတူညီတဲ့အုပ်စုတွေကနေပြီးတော့မှ random ယူခဲ့ရပါတော့ဥပမာဒီမှာဆိုလို့ရှိရင် school 3ခုပေါ့မတူညီတဲ့ school 3ခုတွေကနေပြီးတော့မှ random ယူလာခဲ့ရအဲ့လိုမျိုးယူလာခဲ့တဲ့အခါဒီ observations တွေအတွက်ကို model တိဆောက်တဲ့အခါမှာဘသူရဲ့အဖက်ကပါဝင်နေမှာလဲဆိုလို့ရှိရင်ဒီ schools တွေမတူတဲ့အတွက်သူတို့ရဲ့ရလာတဲ့ dependent variable တန်ဖိုးတွေ independent variable တန်ဖိုးတွေမတူနိုင်ဘူးပေါ့နော်အဲ့တော့ဒီလိုမျိုးအခြေအနေကိုကျွန်တော်စဉ်းစားတဲ့အခါမှာmulti level model လေးကိုသုံးစွဲပါတယ်ပေါ့နော်ပြောမယ်ဆိုလို့ရှိရင်တော့ individual data တွေကမတူညီတဲ့ cluster တွေကနေပြီးတော့မှလာတဲ့အခါမှာပေါ့နော်ဒီဟာကိုသုံးလို့ရတယ်အဲ့တော့အဲ့လိုမျိုးလာတဲ့အပြင် observations within the cluster ပေါ့နော်ဒီ cluster တစ်ခုချင်းစီရဲ့အတွင်းထဲမှာရှိနေတဲ့ observations တွေက similar တစ်ခုနဲ့တစ်ခုနဲ့ဆင်တူနေမယ်ဆိုလို့ရှိရင်တော့ multi level model လေးကိုမဖြစ်မနေသုံးစွဲရတော့မှာပေါ့နော်ကျွန်တော်ကမတူညီတဲ့ cluster တွေကလာတာတော့ဟုတ်တယ်ဒါပေမဲ့ဒီ cluster တွေကအဖက်မရှိဘူးဆိုလို့ရှိရင်တော့သုံးစွဲစရာမလိုဘူးပေါ့နော်ဥပမာဒီ cluster တွေက observations တွေကတူညီနေကြတာမဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်သုံးစွဲစရာမလိုဘူးဒါပေမဲ့ဒီလိုမျိုး cluster ဖြစ်ချေယူဆခဲ့တဲ့အရာတွေကကျွန်တော်ရဲ့ dependent variable ပေါ်မှာလွှမ်းမိုးနေမယ်ဆိုလို့ရှိရင်တော့ဒီအရာတွေကိုကျွန်တော်ကထည့်သွင်းစဉ်းစားရမှာမို့လို့ multi level model လေးကိုကျွန်တော်တက်တင်ပါတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ data ကောက်ချင်တာဒီအောက်ဆုံးကအဆင့်ပေါ့နော်ဒီ student လေးတွေကို data ကောက်ချင်တာပေါ့ဒီ students လေးတွေကိုကျွန်တော်ဘာလို့ပြောမလဲဆိုရင် observations တွေကျွန်တော် data ကောက်နေတဲ့ observations တွေတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် cluster အဖြစ်ကျွန်တော်ယူဆထားတဲ့ schools တွေထဲမှာ nested ဖြစ်နေတဲ့ observations တွေအနေနဲ့ကျွန်တော်ယူဆတယ်ဒီ schools တွေကိုတော့ကျွန်တော်မတူညီတဲ့ cluster တွေလို့ကျွန်တော်ယူဆခဲ့ရပါတော့ဒါဆိုရင်ဒီမှာကျွန်တော် level ဘယ်လိုခွဲမလဲဆိုလို့ရှိရင်တကယ်လို့ကောက်ချင်တဲ့အောက်ဆုံးအဆင့် observations တွေကို level 1လို့သတ်မှတ်မှာဖြစ်ပြီးတော့မှသူ့ထက်အဆင့်မြင့်သွားတဲ့ဟာတွေကို level 2 level 3စသည်အပြင်သတ်မှတ်သွားမှာပေါ့နော်ဥပမာဒီမှာဆိုလို့ရှိရင်တော့ school တွေကွဲနေတဲ့အတွက် school ကို level 2လို့သတ်မှတ်တယ်နောက်ထပ်ပြီးတော့များဒီ school တွေဒီမတူညီတဲ့နေရာတွေကလာခဲ့တယ်ဆိုလို့ရှိရင်အဲ့ဒီနေရာတွေကိုပါထပ်ပြီးတော့မှကျွန်တော်ကlevel 3ဆိုပြီးတော့မှထပ်ပြီးကွဲအောင်ပါပေါ့နော်ဘယ်လိုအခြေအနေမှာဖြစ်နိုင်လဲဆိုတော့ကျွန်တော် research တွေလုပ်ကြတဲ့အခါမှာ multi stage cluster assembly ကိုအသုံးချပြီးတော့မှ research လုပ်ခဲ့တဲ့သူတွေအတွက်ဆိုလို့ရှိရင်တော့ဒီ multi level model လေးကိုသုံးတာပိုကောင်းတယ်ပေါ့နော်အဲ့တော့ level 1ကဘယ်လိုအဖြစ်မျိုးကိုပြောပြပေးမှာလဲဆိုလို့ရှိရင် how much variation is caused at the student level ပေါ့နော် student level ကြောင့်မို့လို့ dependent variation ဘယ်လောက်ဖြစ်သွားသလဲဆိုတာကို level 1ရှင်းပြမှာဖြစ်ပြီးတော့မှဒီ school level မှာဆိုလို့ရှိရင် school level တွေမတူတဲ့အတွက် variation ဘယ်လောက်ဖြစ်သွားမလဲဆိုတာကို level 2ကရှင်းပြပေးသွားမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီလိုမျိုးမတူညီတဲ့ level တွေက data ကောက်လာလို့ရှိရင် multi level model လေးကိုသုံးလို့ရတယ်ဒါအပြင်ဘယ်ချိန်မှာသုံးလို့ရသေးလဲဆိုလို့ရှိရင်longitudinal study ဒီမှာလည်းကျွန်တော်သုံးလို့ရတယ်ကျွန်တော်ကောက်လိုက်တာကတော့ group မကွဲဘူးဒါပေမဲ့ဒီအုပ်စုတစုတွေကိုပဲကျွန်တော်ဒီ sample လေးကိုပဲ time 1မှာတစ်ခါကောက်တယ် year 1မှာပေါ့နော်year 2မှာ time 2အနေနဲ့သတ်မှတ်ပြီးတစ်ခါကောက်တယ် year 3မှာ time 3အနေနဲ့သတ်မှတ်ပြီးတော့မှတစ်ခါကောက်တယ်ပေါ့နော်ဒါဆိုလို့ရှိရင် time 1 time 2 time 3မှာရနေတဲ့ရမှတ်တွေဒီဘယ်သူတွေပေါ်မှာမူတည်ပြီးပြောင်းလဲနိုင်လဲဆိုရင် participant တယောက်ချင်းစီပေါ်မှာမူတည်ပြီးတော့မှပြောင်းလဲနိုင်တယ်ဒါကြောင့်မို့လို့ဒီ participants တွေကိုကျွန်တော်တို့က second level အနေနဲ့သတ်မှတ်ပြီးတော့မှ multi level model လေးကိုကျွန်တော်တွက်ချက်နိုင်ပါတယ်ပေါ့နော်အဲ့တော့ဒီနေရာမှာဘယ်လိုပြောထားလဲဆိုရင် multi level models are also used in longitudinal study longitudinal study ဒီမှာလည်း multi level ကိုသုံးလို့ရတယ်ပေါ့နော်ဘယ်လို longitudinal study လဲဆိုတော့ longitudinal study လို့ပြောတဲ့အတွက်ကျွန်တော်တို့ကလူတစ်ယောက်တည်းကိုတိုင်းတာတဲ့အခါမှာ repeated measurements တွေပြုလုပ်မယ်ပေါ့နော်3ကတိုင်းတာလည်းဖြစ်မယ်4ကတိုင်းတာလည်းဖြစ်မယ်နေ့စဉ်ရက်ဆက်တိုင်းသွားမျိုးလည်းဖြစ်မယ်ပေါ့နော်ဒါဆိုရင်ဒီနေ့စဉ်ရက်ဆက်တိုင်းသွားတဲ့အတိုင်းအတာလေးတွေဒီအောက်ဆုံး level 1ဖြစ်ပြီးတော့မှparticipants ဒါမှမဟုတ်လို့ရှိရင် student individuals တယောက်ချင်းစီဒီ second level 2ဖြစ်လိမ့်မယ်ပေါ့နော်ဒါကြောင့်မလို့ဒီလိုနေရာမှာဆိုလို့ရှိရင်တော့ measurements နေ့စဉ်တိုင်းသွားတဲ့အတိုင်းအတာတွေဒီ are cluster within each individual လူတစ်ယောက်ချင်းစီရဲ့အောက်မှာ cluster ဖြစ်နေတယ်လို့ကျွန်တော်ယူဆလို့ရပါတယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ individuals တွေဒီ cluster ဖြစ်ပြီးတော့မှနေ့စဉ်တိုင်းသွားတဲ့ measurements တွေဒီ observations nested within individuals ဆိုပြီးတော့မှဖြစ်နေမှာပါပေါ့နော်ဒါကတော့ဘယ်ချိန်မှာသုံးမလဲလို့ကျွန်တော်ပြောပြခဲ့ရပါတော့ဒါဆိုရင် levels တွေကိုဘယ်လိုခွဲမလဲပေါ့
ခုနပြောတဲ့ထဲမှာလည်းပါတယ်ပေါ့နော်ဒီပုံလေးကိုကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်ရှင်းရှင်းလင်းလင်းသိနိုင်ပါတယ်ပေါ့နော်ဒီပုံထဲမှာဆိုလို့ရှိရင်အပြအောင် distribution ကြီးတစ်ခုရှိရေပေါ့ဒီအပြအောင် distribution ကြီးဒီအမြင့်ဆုံး level ဖြစ်ပြီးတော့မှအပြအောင် distribution ထဲမှာဆိုလို့ရှိရင်မတူညီတဲ့အစိမ်းရောင် distribution လေးရှိရေပေါ့နော်ဒါဆိုဒီအစိမ်းရောင် distribution လေးတွေဒီနောက်ထပ် level တစ်ခုနှိပ်သွားတဲ့ဟာဖြစ်ပြီးတော့မှအစိမ်းရောင်ထဲမှာပါနေတဲ့ participant တယောက်ချင်းစီကတော့ level 1ပေါ့ဒါဆိုပြန်ပြောမယ်ဆိုရင်ဒီအနီရောင် participant တယောက်ချင်းစီက level 1ဖြစ်တယ်အစိမ်းရောင် distribution လေးတွေရဲ့ကွာဟချက်က level 2ဖြစ်ပြီးတော့မှဒီအပြာရောင် distribution ထဲမှာပါတဲ့မတူညီမှုတွေကတော့ level 3ဖြစ်တယ်လို့ကျွန်တော်ယူဆလို့ရတယ်ပေါ့နော်အဲ့တော့ဘယ်အရာတွေကိုကျွန်တော် level လို့ခေါ်လဲဆိုရင် the variable sample from a larger population ပို့ပြီးတော့မှကြီးတဲ့ population ကနေရလာတဲ့ပြောင်းလဲနေတဲ့အရာတွေ groups တွေပေါ့နော်ဒီအရာတွေကို level အဖြစ်ကျွန်တော်ယူဆလို့ရပါတယ်ပေါ့နော်အဲ့တော့ most fundamental observations အခြေခံအကျဆုံး observation ဥပမာ students တွေလို့ပြောလို့ရတယ်အခြေခံကျတဲ့ observations ကတော့ level 1လို့သတ်မှတ်မှာဖြစ်ပြီးတော့မှ subsequent groups သူ့ကိုခွဲထားတဲ့အုပ်စုတွေကိုတော့ကျွန်တော်တို့က level 2 level 2ကိုမှထပ်ခွဲထားရင် level 3 level 3ကိုမှထပ်ခွဲထားရင် level 4ဆိုပြီးတော့မှထပ်ပြီးတော့မှခေါ်လို့ရပါတယ်ပေါ့နော်အဲ့တော့ဆရာက example ထားပါတော့ပေါ့နော် observations ဒီ level 1ဒီအနည်းအောင် observation လေးတွေဒီ level 1အစိမ်းရောင် distribution လေးတွေဒီ level 2ဖြစ်ပြီးတော့မှအပြောင် distribution ကတော့ level 3ဖြစ်ပါတယ်နောက်ဆုံးကျွန်တော် example လေးတစ်ခုချင်းစီကိုစဉ်းစားကြည့်အောင်ပေါ့နော်ကျွန်တော် research တစ်ခုလုပ်မယ် research ထဲမှာ variables တွေကို model တိစောက်မယ်ပေါ့နော်အဲ့ဒီ model တွေတိစောက်တဲ့အခါမှာကျွန်တော်က data တွေကောက်ယူကြတယ်ပေါ့နော်data ကောက်ဖို့အတွက်အရင်ဆုံးကျွန်တော်ကဘာကိုရွေးလိုက်လဲဆိုလို့ရှိရင်ဟောပေါ့ထားပါတော့ပေါ့နော်နိုင်ငံတနိုင်ငံကဥပမာမြန်မာနိုင်ငံမှာရှိနေတဲ့ဝင်ကြီးဌာနအသီးသီးက school တွေစီက university student တွေကို data ကောက်မယ်ဆိုပါစို့ပေါ့နော်ပထမဆုံးကျွန်တော်ဒီနိုင်ငံကနေပြီးတော့မှဟိုတွေရွေးလိုက်မယ်ပေါ့နော်ဝင်ကြီးဌာနတွေရွေးလိုက်မယ်ပေါ့အဲ့ဝင်ကြီးဌာနတွေကလေးကမှ student school ထားပါတော့ university တွေကိုကျွန်တော်ရွေးလိုက်မယ်ပေါ့နော်ဒါဆို university တွေကိုဘယ်လိုရွေးလဲဆိုရင် can be sample from a larger population of schools တွေအများကြီးရှိတဲ့ population ကနေပြီးတော့မှရွေးလိုက်မှာထားပါတော့ဝန်ကြီးဌာနတစ်ခုချင်းစီအောက်က schools တွေကိုရွေးလိုက်မယ်ပေါ့နော်ရွေးလိုက်ပြီးသွားတဲ့အခါ schools at the university တော့မဟုတ်လို့ရှိရင် school မှာရှိနေတဲ့ကျောင်းသားတွေကတော့ I random sample from a wider population of students ဒီ university တစ်ခုလုံးမှာရှိနေတဲ့သူတွေထဲကမှဒီ student တွေကိုရွေးလိုက်တာဒါဆိုလို့ရှိရင် student တွေဒီအခြေခံအကျဆုံး unit ဖြစ်တဲ့အတွက် student တွေဒီ level 1ဖြစ်လိမ့်မယ်ပေါ့နော် student တွေကိုဘယ်ကရွေးထားလဲ schools တွေကရွေးထားတယ်မတူညီတဲ့ school တွေကရွေးထားတဲ့အတွက်ဒီမတူညီတဲ့ school တွေဒီ level 2ဖြစ်တယ်ပေါ့နော်ဒီမတူညီတဲ့ school တွေဒီဘယ်ကရွေးထားလဲမတူညီတဲ့ဟိုပါပေါ့နော်မတူညီတဲ့ဝန်ကြီးဌာနတွေကရွေးထားတယ်ဆိုလို့ရှိရင် ministry တွေဒီ level 3ဖြစ်မယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ ministry တစ်ခုတည်းအောက်ကနေရွေးထားတယ်ဆိုရင်တော့ကျွန်တော်က level 3မရှိတော့ဟုတ်မနော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်က ministry အရာမခွဲဘူးဥမာတိုင်းနဲ့ပြည်နယ်အရာခွဲထားမယ်ပေါ့နော်areas အရာကျွန်တော်ကမတူညီတဲ့ areas တွေကယူခဲ့တဲ့ဒီ school တွေပေါ့နော်ဒါဆို areas တွေဒီ level 3ဖြစ်မယ်အဲ့လိုမဟုတ်ဘဲနဲ့ area တစ်မျိုးတည်းရပဲယူခဲ့ရဆိုလို့ရှိရင်တော့သူ့မှာ level 3မရှိတော့ဘူးပေါ့နော်ထားပါတော့ဒီမှာတော့မတူညီတဲ့ areas တွေကယူခဲ့တယ်လို့ယူဆပြီးတော့မှ areas ကို level 3အနေနဲ့ယူဆရပါတော့နောက်ထပ် example တစ်ခုပေါ့နော်နောက်ထပ် example တစ်ခုကတော့ a group of boys ပေါ့နော်ယောက်ျားလေးအုပ်စုတွေကိုရွေးထုတ်လိုက်တယ်ပေါ့နော် province အသီးသီးကနေပြီးတော့မှယောက်ျားလေးအုပ်စုတွေကိုရွေးထုတ်လိုက်တယ်ရွေးထုတ်လိုက်ပြီးသွားတဲ့အခါprovince မှာလည်း aspire ပေါ့နော် different province ပေါ့မတူညီတဲ့ province တွေကရွေးချယ်လိုက်တာဖြစ်တဲ့အတွက်ဒီမတူညီတဲ့ province တွေဒီ level တစ်ခုဖြစ်လိမ့်မယ်ပေါ့နော်အဲ့ဒီသူတွေကိုရွေးချယ်ပြီးရနောက်မှာ their high was recorded each year over the next 5 years အဲ့တော့ဒီယောက်ျားလေးတွေရဲ့အရက်ကိုတိုင်းတဲ့အခါဘယ်လောက်တိုင်းလဲဆိုရင်9ကတိုင်းတယ်လို့ပြောမှာပေါ့နော်တစ်နှစ်မှာတစ်ခါ record လုပ်ခဲ့တယ် next 5 year 9ကတိုင်းတယ်ဒါဆိုလို့ရှိရင်ရှယ်တို့စီမှာနောက်ထပ် level တစ်ခုပို့လာပြီပေါ့နော် wise ယောက်ျားလေးတစ်ခုတယောက်ချင်းစီဒီ cluster တစ်ခုစီဖြစ်သွားတယ်ဘာလို့လဲဆိုလို့ရှိရင်သူ့ရဲ့အောက်မှာတစ်နှစ်ချင်းစီစာတိုင်းတာရှိသွားလို့ပေါ့နော်ဒါဆိုရင် measurements in measurements တစ်ခုချင်းစီပေါ့နော်တစ်နှစ်ချင်းစီမှာတိုင်းသွားတယ် measurement တွေ measurement in each year ဒီ level 1ဖြစ်ပြီးတော့မှ wise ပေါ့နော်ယောက်ျားလေးတယောက်ချင်းစီဒီ level 2ဖြစ်တယ်ဒီယောက်ျားလေးတယောက်ချင်းစီဒီမတူညီတဲ့ province တွေကလာတာဖြစ်တဲ့အတွက်မတူညီတဲ့ province တွေကိုကျတော့ level 3လို့သတ်မှတ်ရမှာဖြစ်တယ်ပေါ့နော်နောက်ထပ် example တစ်ခုစဉ်းစားမယ်ဆိုလို့ရှိရင်လေကျတို့ကfaculty ဆိုတော့ဥပမာ university ဒီမှာရှိနေတဲ့ဌာနအသီးသီးကဝန်ထမ်းတွေပေါ့နော်ဆရာဆရာမတွေပေါ့နော်အဲ့တော့ဒီဆရာဆရာမတွေဝန်ထမ်းတွေကို are chosen from different departments university မှာရှိနေတဲ့မတူညီတဲ့ departments တွေကနေပြီးတော့မှယူလိုက်တယ်ပေါ့နော်ယူလိုက်ပြီးတော့မှ departments are randomly sampled from different university ဒီ departments တွေကိုတော့မတူညီတဲ့ university တွေကနေယူလိုက်တယ်
ဒါဆိုလို့ရှိရင်တကယ်လို့ sample ကိုကောက်တဲ့အခါမှာအရင်ဆုံးတကယ်လို့က university ကိုအရင်ရွေးတယ်မတူညီတဲ့ university တွေအများကြီးရခဲ့တယ်မတူညီတဲ့ university လို့ပြောတဲ့အတွက် university ဒီလည်း level ခွဲလို့ရတဲ့ database ဖြစ်တယ်ပေါ့နော်ဒီ university တစ်ခုချင်းစီအောက်မှာလည်းမတူညီတဲ့ departments တွေရှိမယ်မတူညီတဲ့ departments တွေကနေပြီးတော့မှတကယ်လို့ sample တွေကိုယူလိုက်တဲ့အတွက်မတူညီတဲ့ departments တွေဒီလည်း level တစ်ခုဖြစ်မယ်အောက်ဆုံးကတော့ faculties တွေပေါ့နော်ဒါမှမဟုတ်တကယ်လို့ faculties တွေဒီ level 1ဖြစ်ပြီးတော့မှ departments ဒီ departments ဒီ level 2ဖြစ်မယ်ပေါ့နော်university ဒီlevel 3ဖြစ်မှာပေါ့နော်ဒီနေရာမှာတော့တကယ်ကအနည်းငယ်လေးချိန်ပြီးတော့မှပြောထားပါတယ်ပေါ့နော်ဥပမာfaculties တွေကို university ကယူတယ် university တွေကို district ကယူတယ်ဆိုတဲ့ပုံစံမျိုးဖြစ်နေရပေါ့နော်အမှန်တကယ်တော့ faculties ဒီ level 1ပေါ့နော်departments ဒီ level 2ပေါ့နော်နောက်ထပ် university ဒီ level 3ပေါ့နော်အဲ့တော့အဲ့လိုပုံစံမျိုးလေးဖြစ်ရမှာပေါ့နော်အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ရှင်